ကျေးဇူးတင်ပါတယ်ခင်ဗျာအခုလိုအကအစိုးများနဲ့ကိုကြီးဝင်းရံကြတဲ့ဒီမှာများအကုန်များအားလုံးကိုကျေးဇူးတင်ပါတယ်